မင်းသမီးပေါ်ချရဲ့ Doing the Story ဒါကြောင့်ဆိုင်ရှင်မလူတွေစိတ်စိတ်ကြိုးပြီးလူပိမှုများဖြစ်ပေါ်ခဲ့မင်္ဂလာပါပရိသတ်ကြီးရှင်အခုတင်ဆက်ပေးတော်မှာကတော့မင်းသမီးပေါ်ချရဲ့ Doing the Story ဒါကိုလာရောက်တန်းစီချသူတွေအလွန်များပြားခဲ့တဲ့ကြောင့်ရုပ်ပြဆင်ပြန်တဲ့လူအုပ်ပိမှုတွေဖြစ်ပေါ်ခဲ့ရတဲ့ဆိုတဲ့ကြောင့်လေးကိုတင်ဆက်ပေးတော်မှာပဲဖြစ်ပါတယ်အဲနောက်ကြပြီးဆိုင်ရွှေရတနာဆိုင်ကြီးကိုအပြင်းပြင်းဖွင့်လှစ်ထားတဲ့ချိန်ဆန်းသာသွားခဲ့တဲ့မင်းသမီးပေါ်ချပြုခင်ဟာတမရဲ့ဆိုင်ရှင်မစတူဒီတာတွေအမြဲဝဝကွဲကျဲလေးရှိသူတယောက်ပဲဖြစ်ပါတယ်။ဒီလိုစတူဒီတာကျွေးတိုင်းလဲပတ်စံတွေကျဲပေးကအလိုရမြဲပြုလုပ်ပေးလေးရှိတဲ့သူတယောက်ပါ။အခုတခါမှာတော့ဆိုရှယ်မီဒီယာမှာအယံကိုနမဲကြီးနေတဲ့ကြောင့်တာမလူတွေတော့ဝယ်စားနိုင်ခြင်းမရှိတော့ဘဲအယံကိုစေးကြည့်သွားခဲ့တယ်။ဒွေနီကိုပေါ်ချကစတူဒီတာကျွေးမယ်လို့ကြိုတင်ကြေညာခဲ့ပြီးသိန်း60ကျော်ပုံမြမဒွေနီတွေကိုဝယ်ကစတူဒီတာကျေးအလူပြုတ်လောက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီမှာဒီလိုဒူရင်ဒီစတူဒီတာလုံမဲအကြောင်းကိုလည်းကြိုတင်ကြညာခဲ့တဲ့ကြောင့်စတူဒီတာလုံမဲရမှာလူများပြကလာရောက်ဆောင်ဆိုင်ကတွင်းဝင်းမှုတွေဖြစ်ပေါ်ခဲ့တာပဲဖြစ်ပါတယ်။ညနေ၄နာရီမှာဒူရင်ဒီစတင်ဝင်မှာဖြစ်ပေမဲ့နေ့လယ်၁၂နာရီတည်းကဆိုင်ရှင်းမာရောဆိုင်နောက်ကျောင်းမာရောလာရောက်ဆောင်ဆိုင်နေခဲ့ကြပြီးရာသီဥတုပူပူနဲ့လူတွေကကြိတ်ကြိတ်တိုးခဲ့ကြတဲ့ကြောင့်မိုးဝင်အောင်ရန်သူတွေပါရှိခဲ့ကြသလိုလူအုပ်ပိမှုတွေပါဖြစ်ခဲ့တယ်လို့သိရပါတယ်။မင်းသမီးပေါ်ချပြခင်ကိုရန်လည်းညနေ၄နာရီမှာဝေမဲပြောထားပေမဲ့လူတွေကြိတ်ကြိတ်တို့ကလူစုလူဝဲကြီးဖြစ်ပေါ်နေမှုကြောင့်တမရဲ့ဆိုင်ကခွဲတွေကိုလူတွေကြောင့်မလားအဆောက်အအုံထားကဂျွင်းသေးတွေကိုအချိန်ဆောင်ပေးဝေခဲ့ရတယ်လို့သိရပါတယ်။ဒီလိုဝေပြီးသွားတဲ့အချိန်မှာလည်းမရလိုက်ကြတဲ့သူတွေနဲ့တမန်ချိန်မှာရောက်ရှိလာကြတဲ့သူတွေကမပြန့်ကြသေးပဲညနေချင်းဆက်လက်ဆောင်ဆိုင်နေခဲ့ကြပြီးနောင်နေစတူဒီတာမှသာလာရောက်သုံးဆောင်ကြဖို့ပြန်လုပ်ခဲ့ရတယ်လို့သိရှိရတာပဲဖြစ်ပါတယ်။မင်းသမီးပေါ်ချပြခင်မှာလေဂျွင်းအလုံး900တာစတူဒီတာလုပ်ချင်းဖြစ်တဲ့အတွက်စိတ်ပါစက်နံပါတ်တလို့ပဲဖြတ်သွားဖြစ်လာရဲကိုသာဝေလိုက်တဲ့နဲ့ဆိုရှယ်မီဒီယာကနေကြညာတော့မန္တလေးတစ်မြို့လုံးကလူတွေတာမကမန္တလေးနာကရွာတွေကပါတက်လာပြီးဒီစတူဒီတာကိုစောင့်ဆိုင်ခဲ့ကြတော့ဒီတိုင်းဘာမှမရပဲပြန်သွားခဲ့ကြရတဲ့ဆိုပြီးစတူဒီတာလာရောက်ဆောင်ဆိုင်ခဲ့သူတို့ကမှတ်ချက်ပြုပြောကြားခဲ့တာပဲဖြစ်ပါတယ်။မင်းသမီးပေါ်ချဟာနောက်နေ့မှာစတူဒီတာထက်ကျောင်းမှာဖြစ်တဲ့အတွက်ဒူရင်းဒီမှာမမီလိုက်တဲ့သူရင်စတူဒီတာလာရောက်တုံးဆောင်နိုင်ကြောင်းပြောကြားခဲ့တာပဲဖြစ်ပါတယ်။ပတ်စံတွေလည်းကျဲပေးအောင်မှာဖြစ်တဲ့အတွက်ဒူရင်းဒီမရောက်လိုက်သူရင်မကြင်မနဲ့မဖြစ်ကြဘူးတောင်းဆိုပြောကြားခဲ့တာပါ။ပေါ်ချဟာသမမိသားစုရဲ့နေ့ထူးနေ့မြတ်တွေတိုင်းမှာစတူဒီတာလူတွေပြုတ်လောက်ပင်းနေကြတာဖြစ်ပြီးအခုချိန်နဲ့ဆိုရင်စတူဒီတာချင်းမဆဲကာထက်မနေရှိခဲ့ပြီပဲဖြစ်ပါတယ်စတူဒီတာတစ်ခါကျရင်တော့သိန်း60နီးပါးကျတဲ့ကြောင့်လာတိုင်းကျင်းနိုင်အောင်စူးစမ်းသွားမယ်ကြောင်းပြောကြားခဲ့ရပဲဖြစ်ပါတယ်